မင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ Horror Themes မြန်မာ Channel မှာပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်နာမည်ကျကျော်ပါကျွန်တော်တို့ Channel လေးကနေတရေပီတာနဲ့တဲထိတ်ရင်ပုံလျှို့ဝှက်စမ်းခြင်းအတန်ထွက်ဇလံကောင်းလေးများကိုတင်ဆက်ပေးလျက်ရှိပါတယ်ခင်ဗျာကျွန်တော်တို့ရဲ့ Channel လေးကို Subscribe လုပ်ပြီးအားပေးကြပါအောင်နော်ဒီနေ့ညမှာတင်ဆက်ပေးမယ့်ဇလံလေးကတော့စာရေးဆရာမကြီးတကုံခင်ခင်လေးရေးသားခဲ့တဲ့အာလာဝကမော်ဆိုတဲ့ပရာလောကဝတ္ထုလိုဇလံလေးပဲဖြစ်ပါတယ်ခင်ဗျာဒီဇလံလေးကိုဆရာမကြီးကမော်ဆရာမှတ်တမ်းဝတ္ထုလိုပေါင်းကြုံများထဲမှာထည့်သွင်းရေးသားခဲ့ခြင်းဖြစ်ပါတယ်ဟုတ်ကဲ့ဇလံလေးကိုစတင်လိုက်ရအောင်နော်ဖိုးဦးဟာဂါထာစာရွက်ကိုအန်ကြီးဝင်လာတာတွေ့တာနဲ့ပဲခေါင်းအုံးအောက်ကိုကြပြကြရဟွက်လိုက်ပါတယ်ဒါကိုမြင်သွားတဲ့အန်ကြီးကအောင်မဟစ်ကောင်ဒီလိုလုပ်လို့ဘယ်ရမလဲမဖွက်ပါနဲ့ကွာပြပြဘယ်ရစားလဲမင်းကောင်းမစီရလားမဟုတ်ပါဘူးအန်ကြီးရဲ့အလကားပါအေးအလကားဆိုရင်ပြကွာငါကြည့်ချင်တယ်ကဲပြောနေကြတယ်ငါကငါယူကြည့်လိုက်တော့မယ်ဘာစာရီပါလိမ့်ဩဩံကာကဝီတန်တူဝီဟာဟိုတင်းနေပဲမင်းတော့တိတ်ဟုတ်နေတယ်ဗောလေအာအာရှိတလောက်လုံးပန်းနေတာလားနေစမ်းပါဦးမင်းဟာဘာကားတာရောဟိုဟာလေကိုညာမန်းဗောကွာเออဟုတ်ပါပြီကိုညာမန်းပဲထားပါပီရအတွက်လားကာရအတွက်လားပြောစမ်းပါဦးကွာထို့သို့မေးပြီးအန်ကြီးကလှောင်ကြီးပြုံးနေတဲ့အတွက်မလှောင်ပါနဲ့ကွာတကယ်စွမ်းနဲ့ပီရရောကာရရောနှစ်မျိုးစလုံးကောင်းနေဩမင်းကတော့ဆေးယူပဲဘသူကများညာပေးတဲ့ဏီတော့ဟုတ်မှလည်းလုပ်ပါငါလည်းတကယ်တမ်းပြောရမယ်ဆိုရင်ဒါမျိုးကိုအတော်လိုက်နေတဲ့ကောင်ပေါ့ပြောစမ်းပါဦးမင်းဒီနီးကိုဒီဂါထာကိုဘယ်လိုလုပ်ရမှာလဲတလို့တဲ့ကွာကို200ရပြီးတော့အမဲ9ထက်ငါး9ကောင်တတိ3မျိုးပန်း3မျိုးပြီးရင်ထမင်း9စုပ်ကြီးတပြားခေါ်ခွက်နဲ့အတူထည့်ပြီးနတ်စင်ရှိမှဖြစ်ဖြစ်တုတ်တန်မှဖြစ်ဖြစ်အဲ့ဒီဂါထာကို38အုပ်မှန်းပြီးတော့ကွန်းတရားကိုယူလာရမယ်အဲ့ဒီကွန်းရဟာတိတ်တိပဲပီရဘက်မှာလည်းသုံးလို့ရတယ်တလို့ဆိုရင်တော့ငါလည်းကြက်ပြီးစမ်းကြည့်မယ်ကွာအောင်ရင်တော့ကော်တာပဲဟိဒါပေမဲ့ကွာငါကပီရဘက်ကိုတိတ်မလိုက်ချင်ဘူး။ကာယတိတ်တိမှကြိုက်တာ။တကြံအကြက်နေတော့မှလို့ဖြစ်နေမှဆိုးလို့ဟဲ့။ဤသည်တွေ့ပေမဲ့ဘုံကနေမဆိုင်ရဘူးကွာ။တကြံတော့ကကံကောင်းလို့ကွာငါဖြင့်ဆေးရုံမတက်ရတယ်။ခေါင်းကိုဟတ်တက်ကြီးပြဲသွားတာ။ထိုကဲ့သို့အန်ကြီးကပြောတဲ့အခါမှာဟေးဘာဖြစ်လို့လဲကွာ။ငါ့ကိုပြောစမ်းပါဦး။တခြားဟုတ်ယူလားကွာဥပစင်းလေးပေါ့။တိုက်အုပ်ကိုတော်ကြီးတိမာလဲဆူတာနဲ့ဒူးအိမ်ကိုစွန်းစားပင့်ပြီးတော့ကတော်ပွဲကြီးကတော်ပွဲငယ်တွေနဲ့နတ်တွေတရားတွေပင့်အင်းတွေချဂါထာတွေစုံနဲ့တဏီကောင်အလုရှုပ်သွားတာပေါ့ငါရဲ့ငါလိုကာယသိတိပြီးကျင်တဲ့အကောင်တွေစုပြီးတော့စုပ်ကြီးတစ်ချောင်းနဲ့ဥပစင်းလေးကဆေးထိုးပေးတာဒါနဲ့ကွာတူတူပြောကြပါစို့ဒူးတတိုက်ဆေးထိုးလဲပြီးရောခဏနေတော့ဥပစင်းလေးကဒီဆေးထိုးပြီးရင်မင်းတို့ကာယသိတိဒုတ်ပြီးဓာပြီးတွေဖြစ်ပြီတဲ့ဒီတော့တကယ်ပြီးမပြီးကြည့်ရအောင်ခေါင်းကိုတလှဲ့စီတန်တုံးနဲ့ရိုက်ကြတဲ့အဲ့လိုရိုက်တဲ့အခါအရိုက်ခံရတဲ့လူကအန်ကျိတ်ပြီးတော့ငါဟာကာယသိတိပြီးတယ်ဆိုတဲ့ဇွဲမျိုးနဲ့ခံပြီးနေရမယ်လို့လည်းပြောတယ်ငါတို့လည်းတိတ်ဆိတ်ကြီးဝင်ပြီးဘဝင်မြင့်သွားတာပေါ့ဒါနဲ့ငါမူးလုံးလောက်ရှိတဲ့တန်တုံးတစ်ချောင်းနဲ့တယောက်တစ်လှဲ့နှိပ်ကြတာပဲအဲ့ဒီလိုလည်းနှိပ်ရောကာယသိတိပြီးတယ်ဆိုတဲ့စိတ်နဲ့ကြိတ်ခံတဲ့အကောင်တွေအမေတပြီးတော့ပုံလဲတာပဲဟိဒါကိုဦးစင်းလေးကတို့တစ်ခုခုအနှောက်ယှက်လှုပ်ခံရပြီလို့ထင်နေတာအဲ့ဒါနဲ့ပဲမျက်စိမှိတ်ပြီးတွတ်တွတ်ရွတ်ပြီးတော့ကတော်ဘွဲတစ်ခုနားကိုသွားထိုင်တယ်။နောက်မျက်လုံးဖွင့်ကြည့်ပြီးတော့"သိပြီဟေး"တဲ့။မြင်းဖြူရှင်ကိုတိုင်ကြားဖို့မေ့သွားလို့ဆေးကွက်ထဲကိုမြင်းနဲ့ရှောက်ပြီးစိုင်းနေတာတဲ့။ဒါနဲ့ပဲဆေးတခုပြဲသွားတာ။နောက်တစ်ခါလှုပ်ပေးမယ်တဲ့။ဒီတော့တော်ပါပြီကိုတော်ရဲ့နောက်တစ်ခါလှုပ်လို့မနှဲလေးရသူ့ကိုတိုင်ကြားဖို့မေ့ပြန်တယ်ဆိုပြီးတော့ဆေးကွက်ထဲကိုရှူရှူတွေပောက်ထည့်သွားရင်တပည့်တော်တို့အုံနှောက်ထွက်ရလိမ့်မယ်ဆိုပြီးတော့မနှဲတောင်းမှလွှတ်လိုက်ရတယ်။ကြည့်စမ်းပါလားကွာငါဒီထိတ်ကအနာရွတ်ကြီးကိုထိုကဲ့သို့ပြောပြီးဘိုးစပင်အလေတက်တဲ့ကိုဖြဲပြပါတယ်အမေနဲတာကြီးမဟုတ်ပါလားခုလိုနီးစနစ်ကြကြအစီရင်ပြထားတဲ့ဆေးတွေအင်းအိုင်လက်ဖွဲ့တွေမပြောနဲ့ဘာမဟုတ်တဲ့တော်တွေကမျက်ပင်ကလေးဖြစ်နေပါစေတစ္ဆာတမာတိနဲ့ကိုချင်းတရားပြေးွားတဲ့လူကကင်ပြီးအသုံးပြုရင်စွန်းသွားတာပဲဒါကြောင့်ရှေ့ရစာဟောင်းတစ်ခုရှိတယ်မဟုတ်လားဂရီးတစ္ဆာမှန်သောအခါမူဩဇာလေးနဲ့ပေါ်စီထွက်၍နွေမြက်တစ်ပင်ဆေးဘက်ဝင်တဲ့မဟုတ်ဘူးလားအမေငါကောင်ကလာသားပဲဒါဖြင့်လည်းဘသူမှအာမကူဘူးကွာဒီတခါတော့ကိုယ့်အကူလုံးချုံအောင်လုပ်ကြစို့
သူများလည်းရှောက်မပြောနဲ့ပလိတ်တွေကြားလို့လာဖမ်းနေအောင်မယ်တလောကတာယာဝတီနယ်မှာစပားရိတ်ချိန်ကိုမွေပေါ်တယ်ဆိုပြီးလေသမားတွေမွေစည်းထိုးကြတာအဲ့ဒါကိုတပုံထဖို့စေးထိုးတယ်ဆိုပြီးဖမ်းလို့တန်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 နဲ့ပါသွားကြတယ်နော်တတိထားဩမင်းကပလိတ်ကြောက်နေပြန်ပြီလားကြောက်တာမဟုတ်ပါဘူးကွာဒီကောင်မျိုးတွေကလေအနံကလေးတနေရရင်ဖြတ်ခနဲ့ရောက်လာတာသိတယ်မလားအဲ့ဒီလိုလူတွေထဲမှာမှမိမဆုံးမဖမဆုံးမကောင်တွေပါလာလို့ရှိရင်အင်္ဂလိပ်စာလေးတပဲဘူးလောက်တင်ပြီးသူတို့ကိုသူတို့လန်တန်မျိုးသားကလေးတွေထင်နေတာတို့လူနေရလူတွေများသူတို့ကအရင်ဆိုင်ကပ်ပလီတွေလောက်သဘောထားတာကွာသူတို့မျက်နှာရရင်ပြီးရောယာဒူးတို့အောင်နာမည်ကောင်းကလေးလိုချင်တော့ခဏခဏမှုစင်တက်လုံလို့ဒင်းတို့နဲ့တော့အရှုပ်ရှင်းဖြစ်မနေအောင်ပြောထားရတာပဲထိုကဲ့သို့အန်ဂျီကသတိပေးတဲ့အခါမှာဘာဆိုင်လို့လဲကွာဂါထာဆုတ်တာနဲ့ဖမ်းရင်လည်းလာဖမ်းပါစေဖိုးဦးကထိုကဲ့သို့ပြန်ပြောတဲ့အတွက်ဩဖမ်းဖမ်းမဖမ်းဖမ်းကိုလှုပ်တဲ့လှုပ်လူမသိတာပဲကောင်းတယ်ဒီတော့မင်းနဲ့ငါနှစ်ယောက်တည်းလုံမယ်လူအပေါ်ဒီမခေါ်နဲ့တော့အာနာဆက်စူအောင်ကိုချင်းတရားလုံအောင်လှုပ်ရမယ်ဒီတော့မင်းရောငါရောမနှက်ဖြန်စပြီးတော့ဝတ်ဖြူစင်ကြယ်ဝတ်မယ်တက်တက်လွတ်စားရှစ်ပါးတီလာခုနှစ်ရက်စောင့်မယ်ခုနှစ်ရက်လုံလုံအရဟံဂုံတော်ဝန္ဒနာစိတ်ခုနှစ်ရက်လုံးလုံးမကြိုးမပေါက်တီလာဆောင်ပါမယ်လို့တစ္ဆာဆိုခုနှစ်ရက်စေလို့တီလာလုံရင်အခုဆုတ်မဲ့ကားထားအာနာဆက်စူးပါစေလို့မှန်တဲ့တစ္ဆာတည်းရဲ့ပြူထားကြတာပေါ့ပြီးတော့ငါတို့တီလာမကြိုးအောင်အထူးဂရုပြုပြီးနေရမယ်စိတ်ချကွာငါကတီလာမကြိုးအောင်တော့နေနိုင်တယ်ကားထားမရမှာပဲပူတာဩရအောင်ကြက်ပေါ့ခုနှစ်ရက်လုံးကြက်လို့မှမရရင်တော့ဘယ်ဖြစ်မလဲနောက်တနေ့မှစ၍အန်ဂျီနဲ့ဖိုးဦးတို့ဟာဖိုးသူတော်လိုပိတ်ဖြူစီးပြီးအုံမရီအလုံးကြီးကြီးကိုလက်ဘဲမှာဆွပြီးမျက်နာအင်ဒရီတိတ်ခါတီတီနဲ့တတ်တက်လို့ဥပုပ်တဲကြီးတွေအဖြစ်မြင်တွေ့ကြရပါတယ်။၎င်းတို့ရဲ့မိဘဆွေမျိုးများနဲ့တကွရက်သူရက်သားအိမ်နီးချင်းတို့ဟာရုတ်တရက်တရားကြသွားကြတဲ့လူရှုပ်လူနောက်နှစ်ယောက်ကိုအတော်ပင်အံ့ဩမိကြပါတယ်။သူတို့ရဲ့ပုံစံကြီးများကိုမြင်ရတိုင်းရဲချင်းသူတွေကသာများပြီးခလေးတငယ်များမှမူရှေ့တက်တက်လာရက်ပြီးတော့ထူးခြားသောတော်ဘာတူကိုတွေ့ရတဲ့ကဲ့သို့စစ်စစ်ဆက်ကြည့်တက်ရမှာဟာကိုအန်ကြီးနဲ့ကိုဖိုးဦးကြီးတို့ဖိုးသူတော်ဖြစ်နေတယ်ထို့သူပြောဆိုပြီးစနောက်ကြတဲ့အခါမှာတော့ဟဲ့မနောက်ကြနဲ့လေနင်တို့ငရေကြီးကုန်လိမ့်မယ်ထိုကဲ့သို့ချွတ်ချွတ်တတာပြောသည့်တိုင်အောင်မရဘဲဇုတ်ကဲနေတဲ့အတွက်ဟာတေနှောက်ရက်ကြတာကိုခုနှစ်ရက်ထဲဥပုပ်ဆောင်တာပါဆိုမှမဖြစ်ဘူးဟဲ့ဖိုးဦးကြီးတို့ရွာအပြင်စရက်သွားနေကြစို့ထို့သူပြောကနှစ်ယောက်သားလဲလူသူမနီးရစရက်စီတို့ထွက်လာကြပြီးတော့အိမ်မှထမင်းပို့တာကိုစားနေကြပါတယ်ဆရာဥဒတူလည်းတခါတရံဇရက်တို့လာရောက်ပြီးသုံးဥဒကာယသိတ္တိအကြောင်းများပြောနေမိကြ၍တခါတခါမှလည်းပတိကိုငုံရိပ်စိတ်နေကြရာဘာလို့လို့နှင်းဖိုးဥတို့အန်ကြီးတို့တည်င်းမှာရွာတွင်ရွာပြင်အတော်နှံ့သွားပါတယ်တယောက်တစ်ခွန်းပြောကြရင်ထိုတည်င်းမှာကက်ကထားတဲ့အရက်စုံတော့ဒီနာကိုရောက်သွားပြီးချိုမတဆင့်အင်စပက်တော်ဥလှဖြူနာကိုရောက်သွားပါတယ်ဥလှဖြူဟာမိုက်ကန်းကြီးတယောက်ဖြစ်ပြီးတော့စာပေပညာခံမရှိအာအာရှိသည်ဖြင့်စာတကြောင်မကြည့်တတ်ပဲစာဖတ်ရကောင်းမှလည်းမသိအရက်ပလင်းနဲ့ကြီးပြောသူဖြစ်ရုံမကသူ့ကိုယ်သူလည်းလူတက်ကြီးလူလိမ္မာကြီးဟုအယူရှိထားသူဖြစ်ပါတယ်ဥလှဖြိုးရေးသောစာကိုဂတ်စီရေးကဖတ်လို့မရပေမဲ့လည်းမကြာခဏဖန်းစည်းကောင်းသူဖြစ်တဲ့အတွက်သူ့ရဲ့အမှုရန်အသက်ကရှည်နေခြင်းဖြစ်ပါတယ်တာယာဝတီနယ်တစ်ဝိုက်မှာဥဖြိုးခြေမချခဲ့ဘူးသောမြေမရှိပေထိုစဉ်တုန်းကခက်ကြမ်းကြမ်းအုပ်စည်းခဲ့တဲ့ညင်ရှိသည့်အတိုင်းယခုလည်းတည်ယူတန်ကြီးလောက်ရကောင်းစီမှတ်နေပါတော့တယ်သူနဲ့ဖိုးဦးအန့်ကြီးတို့တရင်ကြားလှင်ကြခြင်းဥလှဖြူဟာဂလုံးတပုံနဲ့ပတ်သက်ပြီးဟုတမင်တွေ့တော်ကြားခဲ့သူစားတော်မီဝါတော်မီဟန်ဖြင့်အရေးချီကြည့်ပြီးတော့ဆောင်းဖန်းရန်ထွက်လာခဲ့ပါတယ်။ဖိုးဦးနဲ့အန့်ကြီးတို့လည်းဥပုပ်ရဲ့နောက်ဆုံးနေ့ဖြစ်တဲ့အတွက်ကြောင့်တနေ့လုံးပင်အလုံများ၍နေကြပါတယ်။ချီခင်ကြည့်ရင်လည်းအောင်ချင်းတရားရှိကွက်ကတာကိုမနာမနေရွတ်ဆူနေကြပြီးတော့ဇရက်ချုံွယ်ထဲမှာချောင်းကြည့်နေကြတဲ့ပလိတ်တို့ကိုနည်းနည်းကလေးမှမယိမ့်မိကြပေ။ပြောပြောရှင်ရှင်ကြီးသာရွတ်ဆူလျက်အချိန်အတန်ငယ်ကြာတဲ့အခါမှာခြေပြီးသောချီငင်များကိုကတော်ဝဲတဝဲပေါ်မှာတင်ပြီးတန်တုတ်တစ်ချောင်းနဲ့တရေတစ်ချောင်းကိုလည်းကတော်ဘွဲအနီးမှာအစင်သင့်ပြင်လိုက်ပါတယ်။နှစ်ယောက်သားဟာကတော်ဘွဲကိုပစိန်ပေါက်ဥချကြပြီးအထက်တကြားအောက်နှက်များကိုတိုင်တဲပြီးတော့ကတော်ဘွဲပေါ်တင်ထားတဲ့ချီငင်နှစ်ခုကိုတယောက်တစ်ခုစီလက်နှင့်ဆုပ်ကိုင်ပြီးဗဇဏ်နာတို့တိကဂါထာတစ်ထောင်မပြည့်မချင်းရွတ်ဆူကြပါတော့တယ်။အန်ကြီးနဲ့ဖိုးဦးတို့မှဂါထာကိုသာဂယုဆိုင်၍ရွတ်နေကြတဲ့အတွက်မိမိတို့အနာကိုကြားချောင်းတလူချောင်းပြီးတဖြည်းဖြည်းနီးလာတဲ့ပလိတ်များကိုတော့တတိမထာမိပေ။ဂါထာမှာစိတ်ဝင်စား၍နေတဲ့အတွက်အင်စပက်တော်ဥလှဖြူကလည်းလက်စုပ်လက်ကင်မိနေသောတရခန်နှစ်ယောက်အနာကိုအချက်ပေးပြီးပလိတ်တွေဝိုင်းမိပြီးဖြစ်တာနဲ့ပဲတပြိုင်နက်။
ဖန်ဟိနှကောင်လုံးမြ мян လက်ထိတ်ခတ်ဖိုးအတန်ကြားမှာမောကြည့်မိတဲ့အခါမှာဖိုးဦးရောအံ့ကြည့်ပါများစွာတုန်လှုပ်ချောက်ချပြီးလက်ထိတ်တန်ခွင်အသီးသီးတို့ဟာလည်းမိမိတို့ရဲ့လက်ကိုရှိုးသွင်းခံလိုက်ရပြီဖြစ်ပါတယ်ဒီအခါမှာဦးလှဖြူကတိတ်တော်တဲ့လူစွမ်းကောင်းတပုံလက်တစ်တွေပါလားဒီဓာတ်နဲ့တန်တုပ်ကဘာတို့ဆရာဆန်စီကအမွေခံထားတာပေါ့လေဟုတ်လားဟမ်တော်သားတွေထို့သောရေရွတ်နေရာဖိုးဦးနဲ့အန်ကြီးတို့မှာမခံမရက်နိုင်အောင်ဖြစ်လာပါတယ်သို့တော်လည်းသူတို့ရဲ့လက်အတွင်းမှာရောက်နေတဲ့အတွက်ကြောင့်အင်စပက်တော်မင်းရဲ့အရန်မဆွတ်ဆွဲပါနဲ့ကျုပ်တို့ကတပုံအစ်စ်လည်းမဟုတ်ပါဘူးကာယသိတိအဆောင်တစ်ခုကိုကိုယ်တိုင်စီရင်ပြီးဂါထာစုပ်နေတာပါထို့ကဲ့သို့အန်ကြီးကပြောတဲ့အခါမှာဘာကာယသိတိလဲကွာကာယသိတိဆိုတာဒုတ်ပြီးဓာတ်ပြီးတဲ့အဆောင်ပါထို့သောပြောတဲ့အခါမှာဦးလှဖြူကအော်ဒါဆိုတနတ်တို့မရှင်းကန်းတို့ဘုံတို့ရောမပြီးဘူးလားကွာဟဟဓာတ်ငွေလွှတ်တက်လို့ရှိရင်မင်းအမေလင်ကာယသိတိကကယ်နိုင်လို့လားရဲစရာကောင်းလိုက်တာကွာမင်းတို့ကဒုတ်ပြီးဓာတ်ပြီးတယ်ပဲထားပါအောင်အင်္ဂလိပ်အစိုးရကဓာတ်နဲ့ခုတ်ပြီးဒုတ်နဲ့ရိုက်တတ်မှာမဟုတ်ဘူးတနတ်တို့အမြောက်ဆန်တို့ဘုံတို့နဲ့ဆော်မှာအဲ့ဒါနဲ့မှမရရင်ဓာတ်ငွေချပြီးတတ်ပြစ်နိုင်တဲ့နီလန်းကြီးအများကြီးဓာတ်ပြီးတဲ့အကောင်ကြီးတစ်ထောင်တစ်သောင်းလောက်ကိုတစ်မိနစ်ထဲနဲ့စင်းစင်းသိနိုင်တဲ့မရှင်းကန်းဆိုတာရှိတယ်လေထို့ကဲ့သို့များစွာရှုံချခဲ့ရဲ့လေအပူတက်တက်ယူနေကြသလိုပြောဆိုနေပြီးတော့ကဲကဲကြားရကွာဂတ်ခေါ်သွားထို့ကဲ့သို့နောက်ဆုံးပြောသည့်တွင်မှအန်ကြီးလည်းဒေါပွားလာပြီးတော့ဒါဖြင့်ကျုပ်တို့လုပ်တဲ့အလုပ်ဟာအယူအလုပ်ပဲထားပါတော့ခင်ဗျားတို့ကဘာဖြစ်လို့ရေးကြီးခွင်ကျယ်လုပ်ပြီးဖမ်းရတာတော့ထို့ကဲ့သို့ဒေါနှင့်မောနှင့်မေးလိုက်တဲ့အခါမှာဦးလှဖြူကဒီတော်သားဤများနှုတ်လှန်လိုက်သည်ကိုထထူရန်ဟန်ပြင်မိပါတယ်ဘာလဲခင်ဗျားကထိုးမလို့လားတော်သားပဲမဲနားမလဲဦးမထင်နဲ့နော်သတင်းစာရီမဂ္ဂဇင်းတွေအမြဲဖတ်နေတဲ့ကောင်လာလေထိကြည့်စမ်းပါဘယင်ခံတိအောင်တက်ပွက်ပြမယ်ခင်ဗျားအလုပ်ပြုတ်ချင်ထိလိုက်လေထို့ကဲ့သို့ခေါင်းမမော့လေကြွကြော့လုပ်ပြီးဒေါနှင့်ပြောပါတော့တယ်ဒီကောင်လူပါဝါလိုက်တာကွာထို့သို့ညီးတွားကဟေ့ဒီကောင်ကြီးအချုပ်တည်းမြန်မြန်ခေါ်ကြလေကွာအာမခံမပေးစေနဲ့အမှုဟာကြီးတယ်ထိုကဲ့သို့ပြောပါတယ်ဥလာဖြူရဲ့မျက်လုံးကနီးရဲနေပြီဖြစ်ပါတယ်တယောက်စကားတယောက်ကြား၍ဝိုင်းအောင်လာကြတဲ့ရွာသားများကြောင့်ပလိညာန်ကိုမတုံးနိုင်သေးသည့်တိုင်အောင်အချုပ်ခန်းရောက်လျင်တော့အန်ကြီးမှဘယ်နည်းနဲ့မျှတက်တာမီမဟုတ်ကြောင်းရိတ်မိနိုင်ပါတယ်အန်ကြီးကလည်းကြီးကြသေးတာပေါ့ကြားနဲ့ဆင်လေပင်ကြအကြောင်းသိမယ်ဆိုတဲ့စွဲနဲ့အန်တခဲခဲရှိနေပါတယ်ဒီနောက်မှာအန်ကြီးကကျုပ်တို့တရားသဖြင့်ဥပုသ်ဆောင်ဂါထာရွတ်နေတာဘာဥပဒေပုံမှန်နဲ့ဖမ်းရတာလဲမလိုက်နိုင်ဘူးထို့သောခုခံပြောနေလေရာဟဲ့ကာယသိတိစီစီမံတာနဲ့ဖမ်းတယ်ကွာအော်မာကာယသိတိစီစီမံတာကြော့ဘယင်ပုံကန်တာမှမဟုတ်ပဲဘာမှမဆိုင်ဘူးအဖမ်းမခံနိုင်ဘူးဗျဆိုင်နေဟေးဆိုင်နေဒုတ်ပြီးဓာပြီးဆိုတဲ့ကတိုက်ဖို့ခိုက်ဖို့ပုံကန်မှုရည်ရွယ်တာပဲဒီတော့တပုံထရန်ကြံရွယ်တဲ့ပုံမှန်နဲ့ဖမ်းတယ်ကွာခင်ဗျဒီလိုတော့မတရားမလုပ်နဲ့ဗျဟေ့ငါတာဝန်ရှိလို့ငါဖမ်းတယ်ဒီမှာခုခံညင်းချက်ထုတ်နေကြမလို့မင်းတို့ပြောချင်းရုံးကြမှာပြောဟေ့ကောင်လေးဂတ်ခေါ်သွားခုခံရင်နံပါတ်တုံးနဲ့သာပိတ်ရိုက်ထို့သောဆိုကရှေကဥလှဖြူလဲထွက်သွားပါတယ်ပလိတ်အမှုထမ်းတို့လဲရုံးကန်ပေးကတ်နေကြတဲ့ဖိုးဦးနဲ့အန့်ကြီးအားတွန်းထိုးဆဲငင်၍ခေါ်သွားကြပါတော့နဲ့တရွာလုံးလဲရုံးစုဖြစ်နေကြပြီးတော့ပလိတ်များရွာလဲဖြတ်သွားမှာတိရတဲ့ဖိုးဦးနဲ့အန့်ကြီးတို့ရဲ့မိဘများဟာရင်ဘတ်စီတီငူကြီးချက်မှနဲ့သားများကိုဖတ်ပြီးငိုကြပါတော့တယ်အန်ကြီးနဲ့ဖိုးဦးတို့လည်းအချုပ်ထဲသို့ရောက်သွားပြီးတော့အပြင်မှာကြံရစ်တဲ့မိဘတို့မှသားများအတွက်အာမခံရရန်အမျိုးမျိုးအဖုံဖုံကြိုးစားလျက်ရှိကြပါတယ်သို့တော်လည်းအာမခံရုတ်တရက်မရနိုင်ပဲမိတို့သောအကြောင်းကြောင့်မသိရက်ရှည်ဆွဲချုပ်ထားတာကိုခံရပါတယ်အချို့ကအန်ကြီးတယောက်ထန်ထန်မာမာပြောလျက်မဟုတ်မခံပြုကျင်သောစိတ်များကိုတွေးမိသဖြင့်အချုပ်ခန်းမှာပလိတ်နှင့်ဘူးအကြကြီးကျနေပြီဟုတွေးမိကြပါတယ်အမှုမှာတိုင်းပြည်ပုံကံရန်ကြံစီမှုအဖြစ်ကြီးလေသောပုံမှန်နှင့်ဆွဲချက်တင်ထားကြောင်းသိရှိရပါတယ်။အန်ဂျီမိခင်တော်မြိုင်ကသားအတွက်ရတတ်မအီမျက်ရည်ကလေးစူစိတ်နဲ့ရင်ဘတ်ထုကရွာသူရွာသားတွေကိုအကူအညီတောင်းနေရရှာပါတယ်။အချို့ရွာသားများမှာအင်စပက်တော်ကြီးကိုအထူးလန့်နေတဲ့အတွက်ကြောင့်ရှေးသွားခေါင်းဆောင်ပြု၍အမှုမဆောင်ဝန်းကြပဲ။အာမခံရောက်အောင်ပြုလုပ်ပေးပြီးတဲ့ရွာသားတို့ကိုလည်းဓမြတိုက်ရမှာမတင်ကားမှုနဲ့အဖမ်းခံလိုက်ရသည်ကိုပြေးမြင်ရတဲ့အတွက်တော်မြိုင်ကိုတနာသလောက်ကိုရီးကူတာကိုကြောက်ပြီးတရားမှဝင်၍ကူညီဝန်သူမပေါ်နိုင်အောင်ရှိနေပါတယ်။သူနှင့်ကအချို့မှာဂယုဏမကင်ရွာသားအချင်းချင်းဖြစ်တဲ့အတွက်တရင်ကလေးများစုံစမ်းလိုက်တော့အခါမှာအန်ဂျီနှင့်ဖိုးဦးမှာအချုပ်ကန်းတွင်တဦးစီခွဲထားယုံများမကအန်ဂျီကိုလည်းအထူးနှိပ်စက်နှင်းပန်းနေကြောင်းတစိုးတစီကြားသိရပါတယ်။
ထိုသတင်းကိုကြားရတဲ့အခါမှာဒေါ်မြိုင်ဟာတားအတွက်ရင်ခွဲပက်လက်ဖြစ်ရာရှာပါတယ်ထိုတော့တွင်းမှာပဲရုံတို့အမှုမတင်ရသေးမီတရခန့်အန်ဂျီအသေးတန်ဖြားတဲ့အတွက်ဆေးရုံတင်ထားရကြောင်းကြားတဲ့အခါမှာဒေါ်မြိုင်ဟာတားကိုတွေ့လို့တွေ့ညာဆေးရုံကိုသွားပြီမဲ့လေလူနာမှာအရေးကြီးသောတရားခံတဦးဖြစ်၍အပြင်လူနှင့်တွေ့ခွင့်မရဟုအတားအဆီးခွင့်မပြုတဲ့အတွက်မကြည်မချမ်းကြီးနှင့်ပြန်ခဲ့ရပါတယ်။ဒေါ်မြိုင်ဟာမိမိသားအန်ဂျီဖျားသည်ဆိုတဲ့စကားကိုမယုံကြည်နိုင်ပဲအထုအတေအကျိတ်အနှိတ်လက်လွန်နေတဲ့အတွက်ကြောင့်ဆေးရုံပို့ထားရသည်ဟုရိပ်မိပါတယ်။ဒေါ်မြိုင်သာမကတရွာလုံးကလည်းထိုနည်း၎င်းသာထင်မြင်ကြပြီးတော့အကြည်မနှက်ကြီးနှင့်ပဲစောင့်စားနေကြရကနောက်ဆုံးမှာတော့တရားခံအန်ဂျီဟာဆေးရုံတွင်တည်ဆုံးပြီဟုသိရှိကြရပါတယ်။ဖိုးဦးကတော့ထောင်တန်းတစ်နှစ်အပြစ်ချခံလိုက်ရပါတယ်ဖိုးဦးထောင်တန်းတစ်နှစ်ကြာခံရသည်ကိုအခံရခက်သည်ထက်ဆေးရုံမှာတည်သွားသည်ဟုဆိုတဲ့အန်ဂျီအတွက်မိခင်ဒေါ်မြိုင်မှာမခံမရက်နိုင်အောင်ရှိနေပါတယ်မတရားဘူးမတရားဘူးငါသားတည်ရတာမတင်ကြဘူးဘယ်နည်းနဲ့မှဖျားပြီးတည်တာမဟုတ်နိုင်ဘူးဒင်းတို့နှိပ်ဆက်ခြင်းတိုင်းနှိပ်ဆက်လို့လက်လုံးပြီးတည်ရတာဖြစ်မယ်မခံနိုင်ဘူးဥပဒေမရှိတဲ့မင်းမဲ့တိုင်းပြည်မဟုတ်ဘူးထိုတို့ရေရွက်ကအန်ဂျီတရခြင်းကိုခေါင်းငုံမနေနိုင်အောင်ဖြစ်တဲ့အခါမှာဘေးကလည်းဝင်ရွတွန်းကြပြီးနီးပေးလမ်းပြပြုတ်ကြတဲ့အတွက်အထက်အရာရှိကြီးများထံသို့ဦးတိုက်လျှောက်ထားပါတယ်အထက်အစိုးရများကလည်းအထူးစုံစမ်း၍အမှုဖွင့်လိုက်တဲ့အတွက်ဒေါ်မြိုင်နဲ့တကွာတရွာလုံးကစိတ်ဝင်စား၍အားတက်နေကြပြီးတော့အင်စပက်တာဦးလှဖြိုးတယောက်ကတော့ခြောက်ကြတော့မီဟုမျှော်လင့်နေခဲ့ကြရနောက်ဆုံးမှာတော့အမှုကိုရုံးတင်စစ်ဆေးတဲ့အခါမှာလူရင်းအချုပ်ဖြစ်သူဆေးဆရာမကြီးကအန်ဂျီတည်ဆုံးခြင်းဟာဥယောင်ငန်းဖျားယောဂာနဲ့တည်ဆုံးခြင်းဖြစ်ကြောင်းခံငိုင်းလုံးလုံးတက်တည်ခံလိုက်သဖြင့်ဥလှဖြိုးနေတကွာကက်အရာရှိများအပြစ်လွတ်ကင်းသွားပါတယ်။ဒေါ်မြိုင်ကတရားခံရှုံးသားလဲဆုံးနဲ့ယူကျုံမရရှိနေပါတယ်။မိမိသားမှာဥလှဖြိုးကြောင့်အသက်တည်ရသည်ကိုအတက်သိပေမဲ့လည်းတက်တည်မရှိတဲ့အတွက်ငုတ်တုတ်ခံလိုက်ရုံများမကစီရင်ချက်ချပြီးတဲ့နေ့ကတက်တည်ခံတဲ့ဆရာဝန်နဲ့ဥလှဖြိုးတို့ဟာလပင်းဖက်ပြီးတော့အရက်ပလင်းအလဲလဲနဲ့ပျော်ပျော်ကြီးတောက်ပွဲချင်းပါနေတာကိုတွေ့မြင်ရတဲ့အခါမှာတော့တဲနှလုံးကြည်ကွဲမတက်ကိုမခံမရနိုင်ဖြစ်ရပါတယ်။လှုပ်ကြလှုပ်ကြ။နင်တို့ကိုကလေးစားမချေရရင်ငါမနေနိုင်ဘူးဟဲ့။နင်တို့ကလည်းဥပဒေအတိုင်းတတ်သိမရှိအောင်နှိပ်ဆက်ပြမှာတော့ငါကလည်းနင်တို့ကိုတတ်သိမရှိတဲ့ကလေးစားချေနည်းနဲ့ချေပြမယ်။နင်တို့ကမှကလေးစားမချေရရင်ငါမနေနိုင်ဘူး။ထို့ကဲ့သို့နေရှိသမျှတငုံငုံတည်ရည်နဲ့ဂျိမ်းဝါနေပါတော့တယ်။ဂျိမ်းဝါသလောက်လည်းအကြံထုတ်နေပြီအလား။ဒေါ်မြိုင်ဟာရန်နာသည်မရှိအောင်တောင်းတွားမြောက်တွားနဲ့အလုပ်တွေအထူးများလျက်ရှိပြီးရက်အတန်ကြာလင်တေသောသူကြာလင်ပြီဆိုပြီးအလားဒေါ်မြိုင်ရဲ့ကျင်းဝါတံများပျောက်ပြီးအိမ်ထဲတွင်ငြိမ်ဝှက်နေတာကိုတွေ့မြင်ကြရပါတယ်ဥလှဖြိုးတို့ကစားနေကြကြောင်ပါလုံနေကြအလုပ်မျိုးများဖြစ်တဲ့အတွက်ထိုကိစ္စကိုစောစီးစွာပင်မေ့လျော့ပြီးဖြစ်နေပါတယ်မိုက်ကန်းကြီးပြပြီးဤအလုပ်ကိုလုပ်ခဲ့သည့်နေ့မှစပြီးယခုအချိန်ထိတိုင်အောင်တရားသည်မတရားသည်ကိုမတွေ့ပဲမိမိစိတ်နှင့်တိုက်ဆိုင်ရသော၎င်းမိမိကိုယ်ကျိုးအတွက်သာကြီး၍၎င်းကိစ္စပေါင်းမြောက်များစွာကိုသူတထူးမျက်ရည်ပေါက်ကြီးငယ်ကြစီလျက်ဆောင်ရွက်လုတ်ကင်ခဲ့သူဖြစ်လျာမိမိမတရားနှိပ်စက်ခဲ့ခြင်းအပြင်ခံစားခဲ့ရတဲ့သူတို့အတွက်ဘယ်အခါမှနောင်တမရပဲရှိနေခဲ့ပါတယ်သို့တော်လည်းကုသိုလ်အကုသိုလ်ကံတို့ကဘယ်အခါမှအမဲတမ်းမထားပဲအကွက်ကြလှဲ့လေသွာလာနေသောနိုင်ရီလက်တံတို့ကဲ့သို့တခမ်းမီတခမ်းတကွက်ပြီးတကွက်တစ်ချက်ချက်မီကရွှေပြောင်းနေသည့်အားလျော်စွာပဲဥလှဖြိုးရဲ့ပျော်ရွှင်ခြင်းဟာလည်းတမျိုးတစ်ပုံပြုပြင်ပြောင်းလဲရန်အချိန်တန်တကယ်သို့နမိတ်ကြီးလေးပါပြစာပြုတ်လာပြီဖြစ်ပါတယ်။သို့တော့မူးယင်ရမ်း၍ခက်ကြမ်းကြမ်းနေခဲ့သူဖြစ်တဲ့အတွက်ကို့အခြေအနေကိုမရိပ်မိယုံမကပဲမရဖြစ်သူကတတိပေးသည့်တိုင်အောင်အနှဲငယ်မှအရေးမယူပဲတင်းတလူသစောက်ကန်းပြုတ်မှုလျက်ရှိနေရာမရလို့သူမှလည်းလင်မိုက်လင်ရန်လင်ချမ်းကိုဩစာမကိုက်ငောက်လိုက်ရင်ပြားနေအောင်ကြောက်ရသူဖြစ်တဲ့အတွက်စကားဆက်၍အညံ့မတက်ဝန်အောင်ရင်ကုန်နှုတ်ပိတ်နေရပါတယ်ညအချိန်များတွင်ဂတ်တဲဝင်းတစ်ဝိုက်မှရှိတဲ့ခွေးတစ်တိုက်ဟာဥလှဖြိုးနေအိမ်ဘက်သို့လှည့်ပြီးလှက်လိုက်လှည့်လေကြေကွဲဝန်းတဲ့တန်ကြီးများနဲ့ဥနေတက်ကြပါတယ်။ဥလှဖြိုးအိမ်ခေါင်းရင်းမှာကုတ်ကိုပင်ကြီးမှအိတ်တန်းတက်တဲ့ကြီးကန်းငှက်များဟာလည်းညစဉ်လိုလိုမကြာခဏလန့်၍ပြန်တက်ပါတယ်။တခါမှတော့ဒုံးကနေဆိုသောအတန်နဲ့အတူအင်စပက်တော်ကတော့ဒေါ်စိန်ရဲ့အော်တန်ပေါ်လာပြီးလှေကားရင်းမြေပေါ်မှာဆက်ငင်ဆက်ငင်တက်နေတဲ့သုံးနှစ်သားကလေးခွေးနီအားအပြေးအလွှာပွေ့ယူလာကြပါတယ်။ဥလှဖြိုးကအိမ်ရှိစပွဲမှာဘီယာတစ်လက်၊ကြက်သားကြော်တစ်ဖက်နဲ့ဇိမ်ခံနေရမှာ။တဲဒီကောင်မကလေးတယောက်ကိုတော့နိုင်အောင်မထိန်နိုင်ဘူးလား။ထိုကဲ့သို့ဂျင်းဝါလိုက်ပြီးကလေးရှိရာသို့ရောက်လာပါတယ်။ကလေးမှာဒဏ်ရာမရှိတော့လဲတတိမရအောင်ပင်တက်၍နေပါတယ်။ဒေါ်စိန်ကသားကိုပိုက်ပြီးတော့မျက်ရည်တွေဖြာလျက်ရှိနေပါတယ်။ကလေးကကျမနဲ့အတူတူလှေကားထိပ်မှထိုင်နေတာ။
ဘလို့ကဘလို့ဖြစ်ပြီးကြာသွားလဲမသိပါဘူးအကိုကြီးရဲ့တိတ်ကိုထူးဆန်းတာပဲသူကဲ့သို့ငိုကြီးချမ်းမနှင်ပြောသည့်တိုင်အောင်လဲအမေထူးဆန်းရအောင်ဝိဇ္ဇာတယောက်ယောက်ကကိုဖျောက်ပြီးတွန်းချသွားတာလို့ဆိုချင်တာလားပထမဦးအောင်ကစัจจမင်းကလေးနဲ့ကစားဖက်ရအောင်ခေါ်သွားခြင်းလို့လုပ်တယ်လို့ပြောမလားအလကားကလေးနဲ့လှေကားတိတ်ထိုင်နေပြီးငေးချင်ရငေးနေလို့ကလေးကအမှတ်တမဲဆော့ရင်းနဲ့ပြုတ်ကြတာပေါ့တွအိမ်မော်ခေါ်သွားထိုကဲ့သို့အော်ငေါက်ပြက်ကမေမျောနေသောသားကလေးကိုပါဇက်ထဲဖျဲပြီးတော့ဘရန်ဒီတိုက်ပေးပါတယ်ကလေးကသတိမရပဲတွားစီပြီးတော့အတက်ကြီးတက်လှဲ့တာရှိနေရမှာဒေါ်စိန်လည်းမကြံတက်ပဲငုံနေရင်းပင်မကြားခင်မှာကလေးဟာအသက်ပျောက်သွားပါတော့တယ်ဥလာဖြူကမရပေါ့ရော့ရည်သာထိုကဲ့သို့ဖြစ်ရသည်ဟုစူပူလျက်ရှိနေပါတယ်ခွေးများကအဆက်မပြတ်ပင်ညာတိုင်းဥမြဲဥနေကြပြီးကြီးများမှလည်းပြိုမြဲပြိုလျက်ရှိနေပါတယ်ခွေးဥတန်များကြီးပြိုတန်များကြောင့်ဥလာဖြူအိမ်အနီးပါသို့ညအချိန်မဲများမှမိသူနှက်ဖြဲ့၍မသွားဝန်းယုံမကပဲအဝေးကကြည့်ရင်ပင်ကြောက်ရွံ့နေကြပါတယ်ကလေးတေပြီးဆယ်ရက်အကြာမှာဥလှဖြူရဲ့သားအကြီးကလေးမှာညီတကောင်ရဲ့အချိန်မှာရုတ်တရက်အိပ်ယာမှာထထိုင်ပြီးတော့အလန့်ကြီးလန့်အော်ရာကနောက်တနေ့တွင်အပြင်းပြားလျက်ရှိနေပါတယ်။ဥလှဖြူကအခြေဆုံးသားဦးကလေးဖြစ်တဲ့အတွက်ခြေမကင်မိလက်မကင်မိဖြစ်ကဆရာအလဲလဲခေါ်ကုပါတော့တယ်။တို့ရတွင်လည်းကလေးမှာအပြားမကျရောင်ရဲအော်ဟစ်ပြီးတော့တွေ့ကြရရှစ်တောင်းပြောပြီးငိုနေပါတယ်။ညအချိန်ခွေးဥတန်ကြီးပြိုတန်များကိုကြားတိုင်းကလေးကထထိုင်ပြီးကြောက်လန့်တကြအော်ဟစ်နေရဥလှဖြူမှာသားကလေးအားအမျိုးမျိုးအားပေးထားရပါတယ်မိမိရဲ့လက်ဆွဲတော်မဟာမိတ်ကြီးဖြစ်တဲ့ဆရာဝန်နိုင်သူအားသားရဲ့အဖျားယောဂအတွက်အထက်မြတ်ဆုံးစီးများနဲ့ကျူးကျူးဆဆာငွေကိုရေလိုသုံး၍ကုစီပါတယ်သို့တော်လည်းတလားကျော်ဂျာတိတိုင်အောင်အဖျားမှာခင်းခင်းရှင်းရှင်းမပြောက်ပဲတငွေ့ငွေ့ဆွဲနေကမကြမကြအလန့်တကြဟစ်အော်နေတက်ပြီးတော့ကြာလာတဲ့အခါမှာဆုံးပူးတယ်လို့နတ်တိုက်တယ်လို့တငုံငုံတရရဖြစ်လာပြီးတောင်ပြေးမြောက်ပြေးအော်ဟစ်ပြေလွှားနေပါတယ်ကလေးဟာစားရမှန်းအိပ်ရမှန်းမသိအောင်ပင်ဖြစ်နေပြီဖြစ်ပါတယ်ဥလှဖြူလည်းအခြေဆုံးသားလေးအတွက်ငွေကုံလူပန်းမနာမနေပြူးစုလျက်ရှိရမှာတပူပေါ်တပူဆင့်ပြီးအလားပင်မရဖြစ်သူတော့စိန်မှာလဲသားများအတွက်စိတ်ရက်တမအေးရီတနည်းတခြားဆိုသလိုတဖြည်းဖြည်းပိန့်လှိခြောက်ခမ်းလာပြီးပန်းနာတဲ့ယုံမျိုးပေါ်လာခဲ့ပါတယ်တချီတချီတက်ရွေသွားလင်နှစ်ရက်သုံးရက်မှတွက်ချပါတာအကျော်ဆွဲတယ်လို့မျိုးမိခိုင်ပါဇက်ရွက်လက်ကက်ခြေကန်နဲ့ကြံရစ်တက်ရမှာဥလာဖြူအိမ်မှာဆေးဆရာမဆေးနိုင်အောင်ရှိနေပါတော့တယ်မိတ်ဆွေအသီးသီးတို့ကနီးပေးလမ်းပြတရားချကြတဲ့အတွက်ဥလာဖြူကြီးမှာအပူတွေ့လာတဲ့အခါမှာတော့ရှေးကားလောက်ခေါင်းမမာနိုင်အယူမတန်းနိုင်ရှာတော့ပဲဘာဆရာပဲဖြစ်ဖြစ်ခေါ်ခဲ့ပါဗျာကျုပ်သားနဲ့ကျုပ်မယားဝေဒနာပျောက်ခင်းပြီးရောထိုကဲ့သို့တာဝန်ခံလိုက်တဲ့အချိန်ဥလာဖြူရဲ့အိမ်မှာဓာတ်ဆရာဘိန်းတော်ဆရာတွေခြေရှုပ်ပြီးသွားပါတော့တယ်သို့တော်လေယောဂာတဲ့များမှာခြားခြားနာနာတက်တာနိုင်ပြီအခြေအနေကိုမရောက်လာပဲနေ့ရက်ကုန်လာသည့်အတွင်တနေ့မှာအလွန်ထူးခြားတဲ့ဘေးအန္တရာယ်တစ်ခုပေါ်ပေါက်ခဲ့ပြန်ပါတယ်ဥလှဖြူနဲ့တကွာလာရောက်ပြုစုနေကြတဲ့အိမ်သားတစုပါမတွေးဝန်းသလောက်ထိတ်လန့်ကြောက်ရွံ့သွားပါတယ်အကြောင်းကတော့ညနေနွားရိုင်းသွင်းချိန်လောက်မှာဥလှဖြူရဲ့အိပ်ယာခန်းမှာမီးတောက်မီးလျံကြီးထားတောက်ခြင်းပဲဖြစ်ပါတော့တယ်ဥစွာတော့ရေနံစီမီးခွက်မှရုတ်တရက်ထလောင်သွားသည်ဟုထင်ပြီးအိမ်သားများလည်းရေပုံးကိုစီနဲ့ဝိုင်းတက်ကြရမှာမိတော့ဟာရေနှင်းထီလီတောက်လောင်လီဖြစ်နေပြီးတော့အတန်ကြာမှပဲအလိုလျောက်ငြိမ်းသွားပါတယ်အိမ်သူအိမ်သားများနဲ့ဥလှဖြူဟာမိငြိမ်းသွားတဲ့အခါမှာမိလောင်ရကျမ်းမြင်ကိုဝိုင်းအောင်ကြည့်တဲ့အခါမှာတော့ကျမ်းမြင်ပေါ်မှာအတော်ကြကြာမှမိတော့တွေထနေပေမဲ့လေကျမ်းကင်းကအနေငယ်မှမိမကြွမဲပဂတိအတိုင်းရှိနေတာကိုမြင်ကြရပါတယ်ဒါကြောင့်လည်းဥလှဖြူဟာမစင်စားတက်အောင်ဖြစ်သွားရပါတယ်တို့နဲ့လူကြီးတိတ်၍အိပ်ရာဝင်ချိန်မှာလဲအင်ရှိကန်းစီမှာမီးလုံးကြီးတစ်ခုထထောက်ကတခဏကြာတဲ့အချိန်မှာညနေခါကဲ့သို့ပြန်၍ငြိမ်သွားပါတယ်နနလင်းအားကြီးအချိန်မှာတော့အိမ်ခေါင်မိုးမှမီးတောက်တွေထနေတဲ့အတွက်တရက်ကွက်လုံးစူးစူးညံ့ညံ့ဖြစ်ပြီးတော့ဝိုင်းအောင်ငြိမ်သက်ပင်မဲ့လဲမီးတောက်မှာရုတ်တရက်မငြိမ်ပဲနဲ့ဥလှဖြူရဲ့အစီကံတငယ်လေးတစ်ယောက်ပင်မီးတောက်ကိုဝင်ငြိမ်မိရင်နဲ့လက်တစ်ဖက်မီးဟက်သွားတဲ့အတွက်မီးနှင်းထိသောအသားမှာရွရွမီးလောင်ပူများလို့ညိုမနေပဲအရေပြားကိုလှီးခွာထားတဲ့ကဲ့သို့အသားနီရဲရဲဖြစ်ကြံပါတယ်။လူတကူလုံးလည်းပူလှကြည်ရဲ့ဟုလူးလှိမ့်ခစ်ကြွေးနေရပါတယ်။မိတော်များဟာတခဏအကြာမှာပဲအလိုလိုငြိမ်းသွားပြီးတော့မိဟက်သွားတဲ့တငယ်လေးကိုအရေးတကြီးဆေးရုံသို့ပို့ရတဲ့အခါမှာနောက်အချိန်များအတွင်မိတို့မိပုံဖြစ်ပြက်မိမသိတဲ့အတိုင်းတထိတ်ထိတ်တလန့်လန့်နဲ့ဖြစ်ကြံရေးကြရပါတယ်။ထို့သို့ဖြစ်ပြက်ပြီးနောက်၃ရက်မြောက်တဲ့အခါမှာမမမကျန်းဖြစ်နေတဲ့ဥလှဖြူရဲ့သားအကြီးလေးဟာအိပ်ယာထဲမှာတကူလုံးအရေပြားတွေလှန်ထားပြီးလားအသားနီရရဲ့နဲ့တေပွဲဝင်နေရရှာသည်ကိုတွေ့ရပြီးတော့ဥလှဖြူမှာသားလေးအတွက်ဆွဆွခုံအောင်ဖြစ်နေပါတယ်
ရင်းကဲ့သို့ချစ်လှစွာသောသားလေးနှစ်ယောက်ဟာရုတ်တရက်တေဆုံးသွားပြီ။မတရားသဖြင့်ရောတရားသဖြင့်ရောရသလိုပင်စူဆောင်းထားတဲ့ပစ္စည်းကလေးများဟာလူမမာတွေကုရတာနဲ့မตาချရတာနဲ့ပြောင်းစင်လူမခံဖြစ်လာပါတော့တယ်။မရဖြစ်သူဒေါ်စိန်မှလည်းတပိမ့်ပိမ့်တလိမ့်လိမ့်ဝေဒနာခံစားလျက်ရှိပြီးတော့ရခင်မိတော်ကြီးများဟာလည်းမကြမကြပေါ်လာတက်ပြန်ရမှာ။ဥလှဖြူမှာဒီတခါတော့မိမိတို့လင်မယားအလှဲ့သာကြံတော့သည်ဟုအပူဒီဂရီထိတ်ဆုံးသို့ရောက်လာပြီးကြံရမရဖြစ်နေပါတော့တယ်။မိတ်ဆွေတွေကိုကတ်ရက်ကိုမေးနေချုပ်တို့ဘယ်စေးနဲ့ဘလို့ကုလို့မှမရဘူးအကြံပေးကြပါအောင်ဗျာဆရာတွေလည်းစုံနေပြီဒီထဲကထူးဆန်းတဲ့မီးတောင်ကြီးကလည်းကြောက်စရာအကောင်းဆုံးပဲထို့သူပြောကအကူညီရှာနေတဲ့အချိန်မှာအချို့မိတ်ဆွေများကလည်းခင်ဗျားတို့ဟာရိုးရိုးမဟုတ်ဘူးထင်တယ်ဒီလောက်ထူးဆန်းတဲ့မီးတောင်ကြီးပေါ်ပေါ်လာတာနဲ့လူတွေဆက်ခါဆက်ခါတေးချီပျက်စီးတာဘယ်နည်းနဲ့မဆိုသူများကမကောင်းတိုက်ထားတာပဲဖြစ်မှာပဲခင်ဗျားကလည်းအရင်တော့အတော်ထမ်းမှန်စိုးတန်းခဲ့တယ်ကြားရတယ်မဟုတ်လားဒီကိစ္စဟာဘယောကမကင်းမှုထင်တယ်ဗျဒါကြောင့်ဘယောကဆရာတူဦးပင့်ပြီးကုစမ်းကြည့်ပါလားကျုပ်တို့ကစေတနာရှိလို့ပြောရပါမယ်ခင်ဗျားကယုံကြည်မရှိတဲ့လူဆိုတော့လေအခက်သားဗျထို့သို့ပြောကြတဲ့အခါမှာဦးလှဖြူဟာရခင်လိုခေါင်းမမာနိုင်တော့ပဲဟာအယူရှိသည်ဖြစ်စေမရှိသည်ဖြစ်စေဒုက္ခတွေ့လာတော့လေကောင်းတယ်လို့ညွှန်ပြရနားထောင်ပါမယ်တစိမ့်သာဆရာကောင်းကောင်းရှာပေးကြပါထိုကဲ့သို့အနုအညွတ်တောင်းပန်လာပါတော့တယ်ထိုကဲ့သို့အနုအညွတ်တောင်းပန်လာပါတော့တယ်ထို့ကြောင့်လည်းရံများမကြမီမှာပဲဥဖြိုးအိမ်သို့ပယောကနိုင်သည်ဆိုတဲ့ဆရာနှစ်ဦးသုံးဦးဆက်ခါရောက်လာကြပြီးတော့ဝေဒနာတဲ့ရဲ့အခြေအနေကိုကြည့်ရှုဆန်းသပ်ပြီးမိမိတို့ကြမ်းကျင်ရာနီးတို့နဲ့စုံစမ်းစစ်ဆေးဆေးဝါးကုသပေးကြတယ်ကိုတွေ့ရှိရပါတယ်သို့တော့ဆရာနှစ်ဦးသုံးဦးတိုင်အောင်အကြောင်းမထူးပဲထင်တိုင်းမလွယ်သဖြင့်လက်လျှော့ထွက်သွားကြလေရမှာနောက်ဆုံးတွင်တောရွာတရွာမှသတင်းအရာနှင့်သွားပင့်လာတဲ့ဆရာတယောက်ရောက်လာပြန်ပါတယ်။ထိုဆရာရဲ့အမိကတော့ဆရာထူးဆိုသူဖြစ်ပြီးရောက်လင်ရောက်ချင်းဒေါ်စိန်ရဲ့အခြေအနေနဲ့တကွအိမ်ရဲ့အခြေအနေကိုစုံစမ်းပြီးတော့အင်းမလို့သူကအင်စပက်တော်ကြီးကိုပျက်စီးရပျက်စီးချောင်းနဲ့အင်းမြုပ်ထားတကွထိုကဲ့သို့ပြောပါတယ်။ဒီအခါမှာဥလှဖြိုးလဲဟုတ်ရဲ့လားဆရာကျွန်တော်တို့လည်းမသိပါဘူးဆရာတက်နိုင်ရင်ကာကွယ်ပေးပါဦးဒီလိုပြောတဲ့အခါမှာဆရာထူးကဒါနဲ့နေပါဦးဒီလိုဒုက္ခမရောက်ခင်အင်စပက်တော်ကြီးအိမ်သားမှာထူးခြားတာတွေဖြစ်ရမယ်သတိမထားမိဘူးလားဘလို့ထူးခြားပုံမျိုးလဲဆရာရဲ့ဩတခြားတော့ဟုတ်ပါယူလားအိမ်သားမှာခွေးတွေပါတယ်မဥကြဘူးလားကြီးတွေကမပြူဘူးလားဟာခွေးတွေတော့ဥတာမှတိတ်ဥတာပဲကြီးတွေကလည်းညာတိုင်းပြူတာလွန်ခဲ့တဲ့၄၅၆လစပြီးဒီနေ့ထိပါပဲဗျာအေးဟုတ်ပြီအင်းမြုပ်သွားကြတဲ့ကဒီလိုဖြစ်တာပဲကဲကဲကိစ္စမရှိပါဘူးဆရာနဲ့တွေ့ရင်စိတ်အေးပြီတော့ဒီအင်းကိုဘယ်နေရာမှာမြုပ်ထားတယ်ဆိုတာဆရာအတက်နဲ့ကြည့်ပြီးယူပစ်လိုက်မယ်အင်းကိုယူပစ်လိုက်တဲ့နေ့ကစပြီးခွေးလည်းမဥစေရဘူးကြီးလည်းမပြိုစေရဘူးအမလေးမြ мян လေးကြည့်ပြီးယူပစ်ပေးပါဆရာရဲ့ဆရာကျေးဇူးမမေ့ပါဘူးကဲကဲကြတော့ဝဲပြီးပြင်ကြပြီတော့ဒီအင်းအကြောင်းပြုပြီးအင်စပက်တော်ကြီးအိမ်ကိုမကောင်းဆိုးဝါးတွေလာနေတာပေါ့ဒါကြောင့်သာခလေးတွေတေးရတာကဲကျုံနဲ့တွေ့ရင်မပူနဲ့တော့လေအေးအေးချမ်းချမ်းနေနိုင်ပါပြီထိုကဲ့သို့ဆရာထူးကပြောလိုက်တဲ့အတွက်ကြောင့်ဥလှဖြူမှာအားတက်သွားပြီးကြော်ပွဲတွေကိုအ мян ပြင်ပြီးတော့စီမံပါတယ်ကြော်ပွဲတွေပြင်ပြီးပြီဆရာအေးအေးကြော်ပွဲဆိုတာအုံသီးငပြောသီးကလေးပဲဖြစ်ဖြစ်ဆရာကစွမ်းရင်စွမ်းသလောက်အရေးရောက်တာပဲအင်စပက်တော်ကြီးအထင်တော့မသေးနဲ့နော်ထိုသူပြောကဆရာထူးလည်းကြော်ပွဲကြီးအရှိမဆေးလွယ်အိတ်ကြီးပြင်ဆင်လျက်ပင်လက်ဟန်ချီဟန်မန်းပါပါနဲ့ဂါတာကျူးရည်နေပါတယ်ထို့နောက်မှာကတော်ပွဲမှာဆံမန်းပပောက်များကိုပန်ဝန်းကျင်အနှံပြားလိုက်ပတ်ရမှာဆံမန်းများဟာမြေပေါ်မှာအဖွေးသားပြန့်ကျဲနေရကနေမကြမီတက်ဝင်လှုပ်ရှားပြီးအလားလေးဝေဝှေ့သလိုတရွေ့ရွေ့လှုပ်ရှားပြီးနှစ်ခုခွဲ၍ဘေးလေကအောင်မှာအဆုလိုက်သွားရောက်စုပုံနေသည်မှာများစွာအံ့အားသင့်လျက်ရှိကြပြီးဆရာကြီးဥထုကိုများစွာကြည်ညိုလိုက်ကြပါတယ်ဒီအခါမှာဆရာကြီးဥထုကအဲမြင်ရလားဆံမန်းကြီးရဲ့အောက်တက်တက်မှာအင်းမြုပ်ထားတယ်။သွားပြီးတူးယူပြီတော့ရော့ရော့ဟောဒီဆရာစီဒါလေးနဲ့အင်စပက်တော်ကြီးကိုယ်တိုင်တူးယူခဲ့ထို့သို့ခိုင်းသဖြင့်ဥလှဖြူလည်းမဆိုင်မတွားသွားရောက်တူးဖို့ကြည့်တဲ့အခါမှာအင်ရှိလှေကားအောက်တွင်တစ်ခုအင်နောက်ဖေးလှေကားအောက်မှာတစ်ခုနဲ့အစိမ့်သေးခေါင်းခုံယူထည့်မြုပ်ထားတဲ့တိမ်ဝင်တပိတ်ကွဲအင်းတစုံကိုရလာပါတယ်ဥလှဖြူမှာဆရာထူးရဲ့အတတ်ပညာကိုများစွာယုံကြည်လာပြီးအင်းမြတ်ကိုအားရဝမ်းသာယူလာကဆရာလက်သို့ပေးပါတယ်။
ဆရာထူးလည်းအင်းများကိုကြည့်ပြီးတော့ဒီအင်းတွေရှိနေသမျှအိမ်မှာဒုက္ခအေးမှာမဟုတ်ဘူးအင်စပက်တော်ကြီးလည်းတနေ့အသေးဆုံးနဲ့တေးရလိမ့်မယ်အင်မတန်ဆိုးတဲ့အင်းပေါ့သူ့ကျင်စာကတေးကြီးပျက်စီးမွဲကြီးပြထိုင်းဆိုတဲ့ကျင်စာကြီးပါလားနော်ကဲလေဒီနေ့ကစပြီးခွေးလည်းမဥကြီးလည်းမပြိုနိုင်တော့ပါဘူးဒါရီဆရာဖြောက်ဖြက်ပြစ်လိုက်ပါမယ်ပြီးတော့မီးလုံးကြီးထထတောက်တယ်ဆိုတာကတခြားမဟုတ်ဘူးပုံနကမျက်ဆောင်ဆိုတဲ့အင်းနဲ့အဝေးကနေလှုပ်ထားတာအဲ့ဒါကိုကာကွယ်ရအောင်ဆရာကလှုပ်ပေးရမှာပေါ့ထို့သောဆိုရာဥလှဖြိုးမှာဆရာထူးချေကိုနဖူးနှင်းတိုက်တော့မိအလားပဲကျေးဇူးကြီးပါပြီဆရာရဲ့ကဲဆယ်ပါနော်ဆရာနဲ့သာဆောဆောအားတွေ့ရင်လေကြုတ်သားလေးတွေတိမ်မှာမဟုတ်ဘူးအတွေ့နောက်ကြတယ်ဆရာရဲ့ဩဒါနဲ့များဘလို့လူကဘလောက်မုန်းလို့လှုပ်ကြတာတော့ဗျထို့ကဲ့သို့ဥလှဖြိုးကပြောတဲ့အခါမှာဆရာထူးကအဲ့ဒါကတော့ဆရာဆိုတာမျိုးကမပြောအပ်ဘူးလေမသိကျင်ပါနဲ့လှုပ်တဲ့လူကလည်းအလကားတသက်တော့လုံးမမဟုတ်ပါဘူးသူတို့ကိုအချိုးရုပ်အောင်နာကြည့်အောင်လှုပ်ထားလို့သာပြန်လှုပ်တဲ့သဘောပဲကျွန်တော်တို့ဆရာရဲ့မှတ်မိသည်ရောဘသူ့ကိုမှသိပြီးမနှိမ့်ဆက်ခဲ့ပါဘူးလုံရုပ်လှုပ်စင်လုံနေတာပါပဲထို့သို့ပြောရာဆရာထူးကပြော၍အေးလေကိုကတော့လှုပ်ရတဲ့လူကိုဘယ်မှတ်မိမလဲခံရတဲ့လူတွေကတော့အခဲမကြေတာမျိုးလားကဲဟော်ဒီဆေးကို၃ရက်ဆက်ပြီးအင်စပက်တော်ကြီးစားထား၃ရက်ရှိတဲ့နေ့ကိုကတော်ပွဲ9ပွဲအစင်သင်ပြင်ပြီးစောင့်နေဆရာလာပြီးဆေးထိုးပေးမယ်ဒါမှပုံနကမျက်ဆောင်အင်းနဲ့မီးလုံးကြီးရံကိုကာကွယ်နိုင်မှာအော်ဒါနဲ့အင်စပက်တော်ကြီးကဒီလိုဆေးတွေပါတယ်ပြီးမယုံကြည်ဘူးလို့တော့ကြားတယ်နော်အခုရောအောင်မလီယုံပါပြီဆရာရေယုံနာမှတည်တည်ချာချာကြီးကိုယုံလာတာပါဆရာပေးတဲ့ဆေးကိုလည်းစားထားပါမယ်၃ရက်ဆေးတဲ့နေ့လည်းဆက်ဆက်ကြီးကြွလာပါအေးကောင်းပြီကောင်းပြီကဲဆရာလည်းရေတောက်ချင်လာပြီပြန်လိုက်အောင်မယ်ဟာဆရာနဲ့ရေတောက်ချင်တာနဲ့ပဲမပြန်ပါနဲ့ဗျာရေရောလက်ဖေးရောမဟုတ်ပဲတရည်စာထမင်းဟင်းနေပါဒီမှာပဲသုံးဆောင်ပါဩနေပါစေမယူခဲ့နဲ့ဆရာတို့မှာကတစ္ဆာနဲ့အင်စပက်တော်ကြီးရဲ့ကိုကုနေတဲ့အိမ်ကအစားအစာမပြောနဲ့ရေတောင်မတောက်ရဘူးကဲပြန်မယ်နော်ဟာဆရာနဲ့ဒီပြင်ဆရာတွေတော့အစားတောက်မပါပါဘူးနည်းနည်းဖြစ်ဖြစ်ဟာဆရာကဒီပြင်ဆရာတွေနဲ့မတူဘူးအင်စပက်တော်ကြီးရဲ့မတူလို့လေထူးခြားတာတွေကိုတိမျက်မြင်ပဲမဟုတ်လားကဲပြန်မယ်၃ရက်ဆေးတဲ့နေ့ကိုသာမျှော်နေကောင်းလာပါပြီဆရာကြွပါကြွပါဥလှဖြိုးကယခုဆရာကောင်းနဲ့တွေ့ရပြီတော့သည်ဟူဆေးအေးစားပြုလာပြီဖြစ်ပါတယ်ယခင်ကညစဉ်ညတိုင်းခွေးဥတန်ကြီးပြူတန်တွေစိတ်အားငယ်ရလောက်အောင်ကြားခဲ့ရသမျှအင်းဖော်ပြီးသည့်နေ့မှစပြီးတုတ်တုတ်မှမလှုပ်ပဲငြိမ်သက်သွားကြလေရာတရက်လုံးတစ်ခတ်လုံးလဲဆရာထူးကိုကြီးညိုယုံကြည်လာကြပြီးချီးမွမ်းအံ့ဩမပြီးနိုင်တလို့ရှိနေကြပါတယ်။သုံးရက်ဆေးတဲ့နေ့မှာဆရာထူးရောက်လာမိဟုချင်းဆူထားတဲ့အတိုင်းဥလှဖြူဟာပြင်ဆင်စရာရှိသူတို့ကိုအထူးစူးစမ်းပြင်ဆင်ထားပါတယ်။ဆရာထူးတရင်ကိုကြားရ၍ကြီးညိုအားထားလိုကြတဲ့အရက်ထဲကတ်ထဲကလူတစုတို့ဟာလဲဥလှဖြူအိမ်မှာအစဉ်အသင့်လာရောက်စောင့်ဆိုင်နေကြပြီးဆရာထူးလဲနေမုန်းမတဲ့မီရောက်ရှိလာပါတယ်။ပရိသတ်များရှိမှဥလှဖြိုးရဲ့ပယောကဆုံးတိုက်နှစ်တိုက်ဆရှိသူတို့ကိုကာကွယ်စေဟုကတော်ဘွဲရှိမှပြင်ဆင်စရာရှိတဲ့ဆေးဝါးစုပ်ခွက်တို့ကိုဂါထာရွတ်ဖတ်မှန်းမှုတ်ပြီးအတန်ကြာပြင်ဆင်ပြီးမှဥလှဖြိုးရဲ့အသားပေါ်မှာဆေးမြင့်ထိုးပေးခြင်းအင်းပြာတို့ကိုဆေးနှင့်ရောရွေးတိုက်ခြင်းစသောကိစ္စရပ်တို့ကိုပြုလုပ်ပေးပြီးကဲအင်စပက်တော်ကြီးကတော်ဘွဲများကိုဒီအတိုင်းလက်ရချေရမပြတ်အောင်၃ရက်တိတိပြင်မြဲတိုင်းပြင်ထားပါတနေ့ကိုကတော်ဘွဲရှိရာကို၃ချိန်ဥချပြီးတော့ဆရာလည်းဒီမှာကြာကြာမနေနိုင်သေးဘူးတရွာကလူမမာလာပင့်ထားလို့တွားလိုက်အောင်မယ်ဒီနေ့ကစပြီးဘာမှမပူနေတော့ဘယ်ဆုံးဘယ်နဲ့ဘယ်တရေမှမပြူစားနိုင်တော့ဘူးဟုတ်ပြီလားစိတ်အေးအေးနေကြတော့ထို့သို့ပြောကပြန်တော့မီပြူ၍ဥလှဖြူလည်းဆရာကြီးကိုကျေးဇူးတင်လွန်လှသဖြင့်အော်ခဏလေးဆိုင်မအောင်ဆရာရဲ့ပြီးရင်တော့ပြန်ကြွတာပေါ့ဆရာကျေးဇူးကြီးလွန်လို့ကတော့ပြရစီထိုတို့ဆိုကပစိုးဝတ်စုံ၃စုံနဲ့ငွေ300ယူလာပြီးဆရာအားကတော့ရမှာဆရာထူးလည်းလက်ကိုခတ်သက်သက်ခါပြီးတော့အိုးဆရာဆေးကုကယူပြီးကုရတာမဟုတ်ပါဘူးဒါတွေလက်မခံပြရစေနဲ့ဆရာတို့ကစီးနဲ့ကန်းနဲ့တစ္ဆာနဲ့လူတွေပါလက်လာပါအောင်မျောလင့်ပြီးကုတာမဟုတ်ဘူးအခါယူရင်ဆရာဆေးတွေအားလုံးပြတ်ကုန်တော့မယ်မယူပြရစေနဲ့ထိုတို့ပြောကပြန်သွားတဲ့အတွက်ကြံရစ်သူများဟာဆရာထူးကိုချီးကျူးမကုန်နိုင်အောင်ဖြစ်နေကြပါတယ်တို့နှင့်ပင်ညနေနေဝင်ရည်တော်အချိန်တို့ရောက်ရှိခဲ့ရမှာဥလှဖြိုးလဲတဏီကုံအိပ်ပြော်ရာကနိုးလှင်နိုးခြင်းကတော်ပွဲအနည်းကိုထလာပါဗါးဥလှဖြိုးမှာမအိတ်ခင်ကဥလှဖြိုးနဲ့အလင်းမတူတော့ပဲမျက်နှာကြီးမှာများစွာတင်းမှခတ်ထံပုံရလာပါဗါး
မျက်လုံးကြီးနှစ်ဖက်ဟာလည်းဝိုင်းဝိုင်းဆက်ဆက်နဲ့ပြူးကျဲပြီးတော့မျက်ထောင်ကြီးများမှာနီနီရဲရဲနဲ့ဟင်းသာပဒါကဲ့သို့ဖြစ်လာပါတယ်။ပါးစပ်ကြီးများမဲမဲရွရွနဲ့အန်ကိုက်ဘလူးကြီးတစ်မျှဖြစ်လာတာကိုတွေ့ရပြီးအိမ်သူအိမ်သားများဟာစိုးရိမ်စွာနဲ့အကဲခတ်စောင့်ကြည့်နေမိကြပါတယ်။ဥလာဖြိုလည်းကတော်ပွဲကြီးများကိုမမတ်ကြီးစုံရက်ကစိမ့်စိမ့်ဝါမတက်မျက်တောင်မခတ်ပဲစူးစိုက်ကြည့်နေရကနေဒေါသကိုမထိတ်ချုံနိုင်တဲ့အလားကတော်ပွဲများကိုဘောလုံးသမားကန်တယ်လို့မျိုးခြေနှစ်တစ်ခုပြီးတစ်ခုအဆက်မပြတ်ကန်ချလိုက်ရမှာအလွန်တရာဒေါသထွက်သောအသံနဲ့ကြီးမျိုးနဲ့တောက်ကြီးတစ်ချက်ခောက်လိုက်ပြီးတော့ဘလူးဟန်နဲ့ထခုန်လိုက်ပါတယ်ထိုးသူထခုန်လိုက်တဲ့အခါမှာအိမ်မျက်နှာချက်နဲ့ခေါင်းဟာဒိန်းငနဲ့တိုက်မိပြီးမှကြမ်းမြင်မသူပြန်ပြုတ်ကျလာပါတယ်ကြည့်နေသူများလည်းရုတ်တရက်အံ့အားတင့်သွားပြီးတော့ကြက်တေးတေးတလို့ငေးကြည့်နေမိကြပါတယ်ထို့နောက်မှပဲတတိယပြီးဥလှဖြူထံကိုပြေးလာပြီးဝိုင်းဆွဲထားကအကိုကြီးအကိုကြီးဘာဖြစ်တာလဲတတိထားပါဖေနဲ့ကြောင့်ကရော့ဝဲတွေကိုကန်ချပြရတာလေထို့သူပြောကြသည့်တိုင်အောင်ဥလှဖြူဟာဘာမှပြန်ပြောဖို့မရပဲခက်ထန်သောမျက်နှာကြီးနဲ့ကြည့်လျက်ပင်ဆွဲထားသူတို့ဤလက်များကိုရုံးကန်တွန့်ဖဲ့ပစ်ပြီးမြင်းမြင်းရကိုဆွဲကင်ပေါက်နေစင်မှာအိမ်ထဲမှာတယောက်မှမနေဝန်းကြတော့ပဲနောက်ဖေးဆောင်မှာတကားလုံးစွာပိတ်ပြီးချောင်းကြည့်နေကြရပါတော့လေဥလှဖြူလည်းဒေါသတကြီးနဲ့လက်သီးကြီးခံစွာဆုပ်ပြီးခုံလိုက်ပေါက်လိုက်လုပ်နေရကဧကန်းတွင်ချိတ်ထားတယ်ဆလွေမအစိုးရတရှိကြီးကိုဓာအိမ်မှာချွတ်ယူလိုက်ပြီးတော့အခန်းလယ်မှာပိန်လီ၆ကက်ယောဂါကျမ်း၍တက်တဲ့ကလေးဖြစ်နေတဲ့မယားဒေါ်စိန်အားဓာနှစ်တဆွတ်ဆွတ်ပင်ဒဏ်ရာချင်းထပ်အောင်ထိုးလိုက်ပါတယ်ဒီနောက်မှာအပြင်ကလူများကိုလိုက်ပြန်တဲ့အခါမှာနောက်ဖေးဆောင်ကလူများလည်းဥရဖားရဆင်းပြေးသူကပြေးပြီးကြံရစ်သူများလည်းတကားကြီးကိုခိုင်လုံစွာပိတ်ကအတန်မပေးဝတ်မဲနဲ့ကြောက်ရွံ့စွာပင်ချောင်းကြည့်နေကြရရှာပါတယ်ရင်းတို့အိမ်မော်တွင်တောင်းကျန်လျက်ရှိနေစဉ်ဒေါ်စိန်မှလည်းတခွန်းမှမအော်လိုက်ရမီဒါကြံနဲ့တေမင်းပြည်သူကတိုက်ကြိုက်လိုက်သွားရပါတယ်ထို့အချိန်မှာပဲအိမ်ရှိလှေကားမှအိမ်မော်ကိုလူတယောက်တက်လာတဲ့ခြေတံကိုကြားရပြီးတော့တကားဝါမှာဆရာဝန်နိုင်သူပေါ်လာပါတယ် Hello Good evening my friend ထိုကဲ့သို့နှုတ်ဆက်ရင်အိမ်ထဲသို့ဝင်လာရအခန်းဝါမှာဓာအကင်ထွက်လာတဲ့ဥဖြူလေဒေါသတကြီးနဲ့နိုင်သူရဲ့ရှင်ဝါကိုဓာဥနှင်းစောင့်၍ထိုးလိုက်ရမှာဆရာဝန်ခမရမှာလည်းမလကပင်ခေါင်ဖျားကိုခဏနှင်းရောက်သွားရှာလိပြီဥဖြိုးလေဓာကြီးကိုလှွတ်ချပြီးတော့တဟဟာနဲ့အတန်နဲ့ကြီးဖြင့်ရဲပြီးရုပ်သေးပွဲတဲ့ကဘလူးရုပ်ခုံတယ်လို့ခုံနေရင်းကနေခုံစွားခုံစွားလှုပ်လိုက်ရမှာခုံလိုက်တိုင်းလေအိမ်မျက်နှာချက်အမိုးကထုတ်များတိုင်းများနဲ့တအားသွား၍စောင့်သဖြင့်၄၅၆ချက်ဆက်၍ခုံပြီးတဲ့အခါမှာခေါင်းတစ်ခုလုံးမှသွေးများဖြာစည်းလာပြီးတော့ဥကောင်းခွန်ကြီးဟက်တက်ကွဲလျက်ပုံရက်လဲပြီးတခါတည်းသေပွဲဝင်ရရှာပါတယ်ရှင်တို့မကြာလှမီမနေ့ပိုင်းလေးအချိန်တွင်းမှာဖြစ်ပြက်လိုက်တဲ့အလော30ထိတ်လန့်စပွဲရီတော်ပုံကြီးပြီးစီးပြီးတော့ငြိမ်သက်သွားတဲ့အခါမှပဲအခန်းအတွင်းမှာလူများလည်းထွက်လာကြဝန်ပြီးဓက်ကအကူညီခေါ်ကအပြေးရောက်လာကြပါတော့တယ်သို့တော့ဦးဖြိုးနဲ့ဒေါ်စိန်တို့မှအသက်မရှိတော့သည့်အပြင်ဆရာဝန်နိုင်သူပါအစ်စ်ပါဝင်သွားတဲ့အတွက်ကြောင့်မျက်မြင်အတိုင်းမှန်ရအစ်စ်ခံကြရာအလောင်းများကိုကန့်နှင့်ရက်ရွာကကမကထပြုပြီးတင်းကြိုလိုက်ရပြီလင်ဆရာထူးဆိုသူကိုလည်းထိုနေ့ကစ၍စုံစမ်းမရတော့ဘဲလက်ဆတုံပျောက်ကွယ်သွားပါတော့တယ်ဒါပါပဲဆရာလေးရဲ့ဒီကိစ္စမှာဆရာထူးပြောက်သွားတာနဲ့ဘယ်လိုများပတ်သက်မလဲနည်းနည်းတော့ရိပ်မိပါတယ်။ဤကဏ္ဍတော့ဆရာထူးပူးတက်သွားတယ်လို့ပဲဆိုချင်နေဗျ။ထို့ကဲ့သို့ထိုစဉ်ကဥဖြိုးနှင့်အတူအလုပ်လုပ်ဖူးတယ်။ဌာနအုံမောင်ဘကြီးပြောကြားတော့အထုပ်ပတ်တီများနဲ့ဆက်လင်၍သူ့ရဲ့အမေကိုကျွန်တော်ကပြန်ကြားရသည်မှာ။ဒါကတော့မောင်ရင်တွေးတဲ့အတိုင်းမှန်ပါလိမ့်မယ်။အစအဆုံးအဲ့ဒီဆရာထူးခင်းသွားတဲ့ဇက်ပေါ့။ဘာကြောင့်လဲဆိုတော့အင်းဖော်တာကလည်းသူ့အင်းကိုသူဖော်တာပဲ။ဟိုကယုံကြည်တော့မှတမျိုးပူးတိုက်အောင်ညံစင်ပြီးလုပ်တာ။တက်တည်မရှိလက်တည်မပေါ်နိုင်တဲ့နီးနဲ့လှလှကြီးကလေးစားခြေသွားတာပဲမောင်ဘကြီးရဲ့၃ရက်ဆက်ပြီးတိုက်သွားတဲ့ဆီကနတ်ကြီး၅ပါးဆီနဲ့ဒုတိယဝင်တဲ့ဆီကဒေဝီ၉ပါးဆီတဲ့အဲ့ဒါကြီးကတစ်ဖက်တလန်းစီမောင်ရင်ရဲ့နည်းနည်းမှမတည့်ဘူးဘူကောင်းပကတိကနေတွတ်တွတ်ခါအောင်သတိလစ်ပြီးယူသွားစေနိုင်တယ်ပြီးတော့အပေါ်ဆုံးကတိုက်လိုက်တဲ့အာလာဝကမော့အင်းကိုလည်းစွ့ပေးုံတိုက်ပစ်ခဲ့တာအဖုံးအပိတ်မှမဟုတ်ပဲတကယ်ကိုမတည့်တဲ့ဟာကြီးစုပြီးလုပ်ပစ်ခဲ့မှာတော့ဘာခံနိုင်တော့မလဲလေဆရာဝန်လည်းသူ့လက်ဆွဲတော်မိတ်ဆွေကြီးပြီပြီဒီနေရာကိုကျမငင်ပြီးရောက်လာတော့ဝင်ပြီးပါသွားရတာပဲဒါတည်းကမကောင်းပါဘူးဘာတပြန်ကြားတပြန်ဆိုတာလို့တကယ်စိတ်ပြက်စရာကောင်းတယ်ပြီးတော့လူဆိုတာတခဏဘဝလေးလူဖြစ်ရတာလူလိုမှနတ်လိုနတ်လိုမှဂျိုမှဆိုတဲ့စကားရှိတယ်လူမုန်းရင်နတ်ကညှိုးပြီးဘေးဥပတ်ဆူကြီးကြာရောက်တတ်တယ်ကွလူမုန်းအောင်မလုပ်လေနဲ့ပြီးတော့မင်းတို့အလုပ်မျိုးကလူအမျိုးမျိုးအဆန်းဆန်းနဲ့ဆက်ဆံရတာဆိုတော့လူချစ်လူခင်မနှဲစီနဲ့ကွမတရားလုပ်လို့ဖြစ်နိုင်တိုင်းလည်းမလုပ်ရဘူးဟုတ်ပြီလား
ထိုကဲ့သို့သောဆုံးမစကားလေးနှင့်ပင်စခန်းသိမ့်လိုက်ရသဖြင့်ဌာနဦးမောင်ပါကြီးလည်းကောင်းပါပြီဆရာလေးရဲ့ကျွန်တော်တို့လိုနောက်ပေါက်လူငယ်တွေကပညာခံလေးလည်းရှိတော့အတော့စားအပြောအပါနဲမယ်ဆိုရင်ပိုဆိုးပဆက်ဖြစ်နိုင်စရာလမ်းမမြင်ပါဘူးထို့သောဝန်ခံကကျေးဇူးရှင်ဆရာကြီးကိုကတော့ပြီးပြန်သွားပါတော့တယ်အာလဝကမောဆိုတဲ့ပရာလောကဝတ္ထုတူဇလံလေးကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျာအပိနာဆင်ခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ